လူတယောက်လောက်မမြင်ဘူးလားအမြဲတော့တိုင်မိရပေါ့ညင်လက်ကတိုင်မိပါဘူးဟာမင်းကလည်းလူကိုဝင်တိုက်သေးရဲ့လူလည်းပြောင်းအောင်နေသေးဘယ်လိုကောင်မလေးလည်းမသိဘူးကြောင်တိုက်ဖြစ်ပြီးမိန်းကလေးနဲ့ပြန်ဖြစ်နေတာဘလို့လူလည်းမသိဘူးကြည့်လို့ဘူးဟာကွာဘယ်လိုကောင်မလေးနဲ့လာတွေ့လို့တွေ့နေမှမသိဘူးဖဲ့ရှင်းတဲ့ဖက်ပြီးစကားများမလို့သူကလည်းဝင်တိုက်ကြတယ်ဟောက်နေရွှေမင်းကလည်းကြားတာဟာဟေးအောင်ပြေးမင်းကလည်းကြားလိုက်တာကွာလမ်းမှာအချိုးမပြည့်တဲ့လူတရားနဲ့စကားများနေရလို့ပါဟာဒီမှာဟဲ့မင်းစကားပြောလို့ရှိရင်ကြည့်ပြောနော်ခဏမလို့သွားမလွတ်နဲ့ဟာဟေးအောင်ဒါနဲ့မင်းတို့နှစ်ယောက်ကသိနေကြလားမသိပါဘူးကွာမင်းတို့စီလာရဲ့လမ်းမှာသူနဲ့ကလည်းဝင်တိုက်မိရငါ့ကိုလည်းပြန်တောင်းမှန်ဒါနဲ့မိတ်ဆက်ပေးအောင်မဒါငါတငယ်ချင်းရွှေကြီးတဲ့ရွှေမင်းတို့လည်းငါမိတ်ဆက်ပေးအောင်ဒါငါရဲ့တငယ်ချင်းပြေးချစ်လေဟေးမင်းတို့တငယ်ချင်းကိုကြည့်ထင်းထားလိုက်အောင်နော်တိုင်ငါသူ့တန်နေခံနိုင်မှာမဟုတ်တော့ရှင်းပါစကားပြောရလေဟာဟေးပြောလေမင်းတို့နှစ်ယောက်ကလည်းရံမဖြစ်နဲ့နော်ဒီနေ့ငါတို့ရဲ့အန်နီနေကြီးဆိုမမင်းနဲ့ဘူးဒီပါကွာဒီနေ့ကမင်းတို့အန်နီနေဆိုလို့ရှိရင်မကြခင်ငါတို့အန်နီရောက်တော့မှာပါရှင်းပါစကားပြောရလေဟာတော်ကြပါတော့ကွာမင်းတို့နှစ်ယောက်ကလာအေးဆိုင်သွားကြမယ်လိုက်နင်းငယ်ချင်းဟိုကောင်ကကြည့်နေအောင်တိလားယောက်ျားဖြစ်ပြီးစကားပြောရလေဘာကြီးမှမသိဘူးမိမ့်မလို့မိမ့်မရဘူးဘယ်ရလဲဟာ तू ကရုပ်ကလေးဆိုတော့သဘောကောင်းပါလေရနေရတာသဘောကောင်းနေပြောတာဘာကြီးမှမစကားပြောရလေမိမကြည့်တယ်လုံးနော်တော်ကြနေကြည့်မရတာနဲ့ချစ်မိသွားမှာဖြစ်ချစ်ချင်းစားဘူးပေါက်ကဆိုးတယ်လို့ပေါ့ဟာဟဲ့နေတော့ရှောက်ပြောမနေနဲ့ဟာနေအောင်ပြောရင်ဆိုတော့မလားပါကြီးအသက်ရှည်အောင်ဟာဒါနဲ့တက်တက်လောက်တာမလားဟုတ်ပါဘူးငါမကခြေတော့ကိုဟောတယ်လို့လို့တာနေလာနဲ့တိုက်ဆိုင်တာအေးငါသိရတော့နေတက်တက်လောက်တာဆိုတာမဟုတ်ပါဘူးဆိုတော်ကြပါတော့ကွာမင်းတို့ရဲ့နှစ်ယောက်ကလည်းတွေ့တိုင်းရံဖြစ်နေကြဟုတ်ပါမင်းတို့နှစ်ယောက်ကလည်းပြစ်လိုက်တာနဲ့ခွေးနဲ့ကြောင်ကြအေးခွေးနဲ့ကြောင်ဆိုလို့ရှိရင်ညခွေးတာငါကြောင်နင်ခွေးညခွေးကဲတော်ကြပါတော့ကွာငါတို့သွားကြမယ်လားသွားမယ်အိုးရှင်းသွားမယ်ဟဲ့ထောသွားမယ်အိုးရှင်းထောသွားမယ်အာတော်ပြီကဲထောလည်းသွားမယ်အိုးရှင်းလည်းသွားမယ်ဟုတ်ပြီဟုတ်ပြီလားသွားမယ်ဒီနေ့ငါရဲ့စိတ်တွေဘာဖြစ်နေလဲမသိဘူးကွာတခုခုတော့တခုခုပဲဟာတာနဲ့ဘာလဲမင်းရံဖြစ်ပေါ်ရံဖြစ်ပဲမရှိရလို့မလားမဟုတ်ပါဘူးကွာဟောဒါနဲ့သူ့ကိုလည်းမမြင်ပါလားသူပြေးသွားတော့သူ့ဖွာနေမကောင်းလို့တဲ့ပြုစုဖို့သူ့စာတီကိုခဏပြန်သွားတယ်မင်းသူ့ကိုလမ်းနေပြီလားပြစ်ချစ်နင်းမမှန်ဖြေနော်နင်းသူ့ကိုချစ်နေမလားအေးဟာသူနဲ့ငါနဲ့ရံပြင်းပြင်းရနေပြီးတော့သူ့ရဲ့ပြန်အောင်တက်တဲ့အပြုတ်မှုလေးတွေကိုငါသဘောကျပြီးတော့ချစ်မိနေပြီဟာဒါပေမဲ့လေဟာငါသူ့ကိုချစ်တယ်ဆိုတာဖွင့်မပြောရဲပါဘူးသူ့ပါဇက်ကငါကြောက်တယ်ဟာမင်းရတယ်ကွာဘာကြောက်စရာရှိလို့လဲမင်းတကယ်ချင်းဖွင့်ပြောလိုက်ဘာမှမဖြစ်ဘူးမင်းသူပြန်လာရင်ဖွင့်ပြောလိုက်အားလုံးအောင်သွယ်ပေးမယ်သိကြလားသိကြတယ်ကွာအေးပါအဲ့ဆိုရင်ငါသူပြန်လာလို့ရှိရင်ငါဖွင့်ပြောရတော့မယ်အေးဟုတ်ပြီအဲ့မှာရွှေလိုက်ရောက်ပြီဟဲ့ရွှေနေမမြင်တာကြောက်လားတော့မသိဘူးနော်အရန်လှလားသိလားအပေါ်ကပြောသူကတကယ်ပြောတာပါဟာမင်းမရှိရဲ့ရက်တွေတော့ဆိုဒီကောင်ကြီးကသတိရရတယ်ဘာလဲရမ်းမဖြစ်ရလို့လားအခုဖြစ်ချင်တာလားဒါလေးဖြစ်မယ်မဟုတ်ပါဘူးဟာနင်ကငါဆိုလို့ရှိရင်ဘယ်ရောအနေနဲ့အကောင်းကိုမမြင်ဘူးအနေနဲ့လည်းရမ်းမဖြစ်ချင်တော့ဘူးနင်ကလည်းရင်ချင်းယူအောင်နော်နောက်ပြီးတော့ငါနေကိုရမ်းချစ်တယ်ဟာငါဝိဝိုက်ပြောလည်းပြောချင်ငါဒေတွေပဲပြောချင်တယ်ဒီဘိုင်းလျှောက်ပြောနာလဲလွှိုင်းနဲ့မိနဲ့ရှိနေအောင်ဟာနင်ကလည်းမရှက်ပါနဲ့အောက်ရှောင်ပေးပါမယ်အမေတော့ဟေးဟာတော့နင်မရှိရဲ့ရက်တွေမှာငါနေကိုအရန်လွမ်းနေတာဟာနင်ကမလွန်လာရင်အမှန်တမ်းပြောလို့ရှင်ငါလည်းတော့သတိရနေကြတာပါအဲ့ဆိုရင်ငါနေကိုတခုမေးမယ်နော်ဟုတ်နင်ကြောင်လေးချစ်တတ်လားချစ်တတ်တယ်ရွှေကြီးကကြောင်လေးချစ်ရင်ချစ်ချက်ကရွှေကြီးရဲ့ကောင်လေးဖြစ်မှာနေတော်တန်ဟာနေကိုငါရမ်းချစ်လို့ပါရွှေငါနေကိုလက်ဆောက်တစ်ခုပေးစရာရှိတယ်နိုင်သေးပါလားဟာနေအောင်နိုင်ပြီးရင်ဝေးတတ်တယ်တဲ့ငါမယူချင်မဆိုင်ပါဘူးရွှေကြီးရဲ့လူတွေကကိုယ်ယူစားတဲ့ကိုပါအခုလိုငါနိုင်ပေးတယ်ဆိုတာကနင်ငါ့ကိုချိန်တန်တတိရနေစီဖို့ပါဟာဒါငါပတ်ပေးမယ်ရှေ့ငါနေကိုပြောစရာရှိရယ်ပြောလေငါနေကိုရမ်းချစ်တယ်ဟာငါဘဝထက်နင်ကိုပိုပြီးချစ်တယ်ယုံမောင်တကယ်ပါဟာအေးပါနင်အခုမြုံသေးလဲရပါတယ်
တနေ့ကြရင်တော့ငါနဲ့ကိုအရန်ချစ်တယ်ဆိုတာငါတက်တည်ပြခွင့်ရမှာပါ ဒီလေးစောင့်ကြည့်ရအောင် ဆောင်းချင်နေတော့ဟုတ်ပြီလား ဟယ်လိုဟယ်လိုတကယ်ချင်းပြစ်ချင်းနဲ့ငါနဲ့ဖြစ်တော့ငါအရင်သိသွားပြီဟာပြစ်ချင်းနဲ့တဘောမတူဘူးတဲ့ငါဖေကသူ့မိတ်ဆွေရဲ့သားနဲ့ပဲတဘောတူဖို့စီစဉ်နေပြီဟာငါပြစ်ချင်းနဲ့မခွဲနိုင်ဘူးနော်ဟာ ဟာဟုတ်ပါတကယ်ချင်းမငိုပါနဲ့ဟာနော်ငါဘာကူညီပေးရမလဲနင်းတကယ်ချင်း ပြစ်ချင်းကိုပြောပြပါဟာနော်ညနေကြလို့ရှိရင်လေငါတို့စောင့်နေကြလမ်းလေးမှာစောင့်နေပါလို့ငါအိမ်ကအလစ်တာနဲ့ခိုးထွက်ခဲ့မယ်နော် ဟုတ်ပြီတကယ်ချင်းငါပြောပေးမယ်နော် ဒါပဲနော် ဟာရွှေရခုချိန်ဒီမလာသေးဘူးကွာငါတို့စိတ်ပူလိုက်တာ မင်းကလည်းလာပါပါဟာအိမ်ကမလေးသေးလို့နေအောင်ခဏလောက်စောင့်ကြည့်လိုက်ပါဦး ဟာပြစ်ချင်းကမှရွှေ့လာပြီ ပြစ်ချစ်နေဘာလို့ခုလိုလုပ်လိုက်ရလဲငါတို့မခွဲဘူးလေငါလင်းစီရောက်လာပြီလေဟာနော်ပြစ်ချစ် ဒီနေ့ဘယ်လိုလဲဟာနေဝင်ချစ်တယ်ဆိုငါတက်တည်ပြမယ်လားဘယ်လိုပြဘူးလဲငါတက်တည်ပြပြီလေဟာ ငါယုံပါလေပြစ်ချစ်ရနေဘာမှမဖြစ်ရဘူးလေဟာနော်ငါ့ကိုထားမသွားပါနဲ့ဟာ ဒီနေ့ ပြစ်ချစ် လူကောင်မလေးနဲ့လာတွေ့လို့တွေ့နေမှမသိဘူး ဖဲ့ဖဲ့ရှင်းတဲ့ဆော့ဒီစကားကြားမယ် ပြစ်ချစ် ဟာ你都带了点没来？ ဟုတ်ပါဘူးငါဘာသာကခြေတော့ကိုဟောတယ်လို့လို့ဒါနင်းလာနဲ့တိုက်ဆိုင် 你都带了点啥地呢？谁？俺那有表弟是， ပြောတယ် 俺那有人吃的啊，俺不爱吃，你有不吃的？ ယုံပါ တကယ်ပါဟာအေးပါနင်အခုမြုံသေးလဲရပါတယ်တနေ့ကြာရင်တော့ငါနဲ့ကိုရမ်းချစ်တယ်ဆိုတာငါတက်တည်ပြခွင့်ရမှာပါ 你让我们他在那里，拿那么快无手，就是。 တကယ်ချင်းဒီချက်စစ်စစ်လိုက်တာတကယ်ချင်းလို့ရေ နောက်ဘဝသာရှိကားစကချင်းတယောက်ဒီလိုဖြစ်စိုးမျိုးနဲ့အကြုံမရစေတယ်ကွာ